အခုမြင်နေရတာဘာလဲဆိုလို့ရှိရင် it is a trading journal เนาะကျွန်တော်တို့ဒီ currencies တွေအဝယ်ရောင်းလုပ်ပြီးဟေးဆိုလို့ရှိရင်ကျွန်တော်ဘာလုပ်ခိုင်းလဲဆိုလို့ရှိရင်ကိုယ်ဝယ်ရောင်းလုပ်တဲ့ currency pairs တွေအကုန်လုံးနေ့စဉ်နဲ့အမျှjournal တစ်ခုနဲ့သေချာ data input လုပ်ခိုင်းအခုဒီမှာမြင်နေရတာကတော့ကျွန်တော်ရဲ့ဒီ Rockstar trader ရဲ့ client တယောက်ရဲ့ trading journal ဖြစ်တယ်တော့ဘယ်လတွေလဲဆိုလို့ရှိရင်ဒီမှာ July ပေါ့ July လတွေပါမယ်ပြီးလို့ရှိရင် August လတွေပါတယ်ဒီနှစ်လအတွင်းမှာသူ trade ပေါင်းဘယ်နှခုလုပ်ခဲ့လဲဆိုလို့ရှိရင်24 trades เนาะ trade ပေါင်း24ခုလုပ်ခဲ့တယ်တရက်နေ့မှာ sorry trade number 1ကဘယ်နေ့ကဝင်လဲဆိုတော့26ရက်9လကဝင်တယ်28ရက်နေ့မှာနောက်တစ် trade တစ်ခုဝင်တယ်29ရက်နေ့မှာ2ခုဝင်တယ်1ရက်8လမှာတစ်ခု3ရက်နေ့မှာတစ်ခု9ရက်နေ့မှာတစ်ခုစသည်ဖြင့် so on and so forth all together total အနေနဲ့ဆိုလို့ရှိရင်24 trades 25နဲ့26ကဒီ trade journal သူလုပ်တဲ့ခါကျတော့လုပ်နေတဲ့အချိန်တော့မပြီးခဲ့သေးဘူးအဲ့တော့ဒီဟာကိုကြည့်ပြီးတော့ကျွန်တော်တို့ဗာသိနိုင်လဲဆိုလို့ရှိရင်ဒါကျွန်တော်ရဲ့ format လေးပေါ့နော်ဒီမှာ number of trades ဘယ်နှခုလုပ်တယ်လဲနောက်ပြီးတော့ date ဘယ်နေ့ကလုပ်တယ်လဲပြီးတော့ကို trade လုပ်ခဲ့တဲ့ currency နော်ပြီးလို့ရှိရင် order ကျွန်တော်ရောင်းတာနဲ့ဝယ်တာနှစ်မျိုးပဲရှိတယ်ပြီးဘယ်ဈေးမှာဝင်ခဲ့တယ်လဲကိုယ့်ရဲ့ stop loss point ကဘယ်လောက်လဲကိုယ့်ရဲ့ take profit level ကဘယ်လောက်ပြီးရင်ကိုအဲ့ဒီ trade ကရလက်ဗလားဘာရခဲ့လဲကိုနိုင်ခဲ့တဲ့ trade လားရှုံးခဲ့တဲ့ trade လားတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် profitable trade လား losing trade လားဒါတွေကိုကျွန်တော်တို့သေချာမှတ်နောက်ဆုံးအရေးကြီးဆုံးကဒီဘက်အနောက်ဆုံးမှာအဲ့ဒီ trade ကိုဘာကြောင့်ဝင်ခဲ့တာဘာဖြစ်လို့ဒီ trade ကိုဝင်ခဲ့တာလဲဘယ် strategy တွေကို follow လုပ်ခဲ့တယ်လဲဘယ်စီမင်းစည်းကမ်းတွေကိုလိုက်နာခဲ့တယ်လဲစသည်ဖြင့်အဲ့ဒါကအခုဒီမှာ column J မှာမြင်နေရတဲ့ strategy check အနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီဘက်မှာညာဘက်လေးမှာပြထားတယ် did you follow the trend ကျွန်တော်တို့ဒီ trending ဖြစ်နေတဲ့အချိန်မှာပဲ trade လုပ်မယ် for example uptrend ဆိုလို့ရှိရင်is a trending up right ဈေးတက်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ trending ဖြစ်နေတယ် uptrend ဖြစ်နေတဲ့အချိန်မှာပဲကျွန်တော်တို့ဝယ်ဖို့စောင့်အကယ်၍ downtrend ဆိုလို့ရှိရင်ဈေးကျနေတဲ့အချိန်မှာပဲကျွန်တော်တို့ရောင်းဖို့စောင့်စသည်ဖြစ်ပေါ့ okay trend ကို identify လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အသုံးပြုတဲ့ strategies တွေကတစ်ခုကပါလဲဆိုလို့ရှိရင် is a divergence strategy အဲ့ divergence ကိုကျွန်တော်တို့ is a clear divergence ရှိသလားမရှိသလားကျွန်တော်တို့ကြည့်တယ် divergence တွေကတစ်ခါလေကျရင်ပေါ်တာရှိတယ်တစ်ခါလေကျလို့ရှိရင်သိ clear မဖြစ်တာရှိတယ်သိပြီးတော့မရှင်းလင်းတာပေါ့အဲ့လိုမျိုးရှိတယ်အဲ့တော့ strategy check လုပ်မယ် uptrend ဖြစ်သလားဒါမှမဟုတ် divergence clear ဖြစ်သလားပြီးရင်နောက်ဆုံးအနေနဲ့ confirmation candle ကျွန်တော်တို့ရှိမလားဒီဟာတွေအကုန်လုံးကိုကျွန်တော်တို့ check လုပ်မယ်အဲ့တော့ဒီ client တယောက်နာမည်တော့မပြောတော့ပါဘူးဒီတယောက်ကဒီလွန်ခဲ့တဲ့ဒီ July နဲ့ August နှစ်လအတွင်းမှာသူကျွန်တော်စီပို့လာတဲ့ဟာက total အနေနဲ့ဆိုလို့ရှိရင် trade ပေါင်း24ခုလုပ်ထားတယ်နော်ပထမ trade တစ်ခုကြည့်မယ်ဆိုလို့ရှိရင်26ရက်9လဝင်ခဲ့တယ်သူ strategy နဲ့ follow လုပ်ခဲ့တယ်ဒါပေမဲ့ it was a losing trade ဒါပေမဲ့ဘယ်လောက်ရှုံးမလဲဆိုတော့ဒီမှာ stop loss လေးကို stop loss distance နဲ့ကျွန်တော်တို့ position sizing လို့ခေါ်တယ်နော်ဒီမှာကြည့်လိုက်မယ် position sizing ကောင်းကောင်းလုပ်တတ်ဖို့လိုတယ် position sizing ကောင်းကောင်းလုပ်တတ်လို့ရှိရင်အကယ်၍ကိုရှုံးခဲ့သည်ရှိတော့အတကြက်ရှုံးမယ်ပေါ့စသည်ဖြင့်နောက်ထပ်တစ်ရက်မှာเนาะ dollar cat ရောင်းခဲ့တယ် it was a losing trade เนาะပြောရမယ် trade ပေါင်း3ခုစက်တိုက်ရှုံးတာဒါပေမဲ့ကျွန်တော်တို့ဒီ online course မှာဆိုလို့ရှိရင်ကျွန်တော်ဒီ psychology ဘိုင်းမှာဆိုလို့ရှိရင်เนาะ strategy တစ်ခုကိုလိုက်နာမယ်ဆိုလို့ရှိရင်ရေရှည်မှဒီ system ကနေပြီးတော့အမြတ်ငွေရเนาะtrade လေးတစ်ခုနှစ်ခုသုံးခုနဲ့အမြတ်ရတယ်ဆိုတာဒါဒီ consistent ဖြစ်တဲ့အမြတ်မဟုတ်သေးဘူးကျွန်တော်တို့ရေရှည် trade တွေအများကြီးကြည့်လိုက်တဲ့အချိန်မှာ profit ထွက်နေမှဒီ strategy သို့မဟုတ်ဒီ system ဒီရေရှည်မှာဒါကိုအမြတ်ငွေရှာပေးနိုင်တဲ့ system တစ်ခုလို့ကျွန်တော်တို့ပြောခဲ့တယ်အဲ့တော့ဆက်ကြည့်အောင်trade number 2 3 losing trade trade number 4 New Zealand dollar ဘာဖြစ်လဲဆိုလို့ရှိရင် it was 9 profitable trade ဘယ်လောက်ပြတ်လဲ 1.5 ဒါဒီ risk management နဲ့အများကြီးဆိုင်တယ်ကျွန်တော်တို့ဒီရှုံးလို့ရှိရင်တစ်ချက်ပဲရှုံးအောင်မြတ်လို့ရှိရင်တစ်ချက်ထပ်ပို့ပြီးမြတ်အောင်တနည်းအားဖြင့်တစ်ချက်ခွဲမြတ်အောင်ဘယ်လိုလုပ်မလဲဒီဟာတွေကအရင်အရေးကြီးပါတယ်เนาะအဲ့တော့ strategy အရေးမကြီးဘူးမဟုတ်အရေးကြီးတယ်ဒီမှာဆိုလို့ရှိရင်သူဘယ် strategy follow လုပ်ခဲ့လဲဆိုရင်ဒီမှာဒီထား Rockstar divergence strategy ဆိုတာသူ follow လုပ်တာကျွန်တော် Rockstar trader မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ online course ထဲမှာဆို strategy အနေနဲ့ဆိုနှစ်မျိုးရှိတယ်ပထမတစ်ခုကဒီ divergence strategy ရဲ့နောက်တစ်ခုကဒီမှာ dynamic average bounce strategy ဆိုပြီးတော့နှစ်ခုရှိတယ်เนาะအဲ့ဒါကြိကိုက strategy တစ်ခုတည်း
စိတ်ဝင်စားရဆိုလို့ရှိရင်လည်းလေ့လာပြီးတော့အဲ့ဒီမျိုးတွေ apply လုပ်လို့ရတယ်အကယ်၍ကိုယ်နှစ်မျိုးလုံးပေါင်းပြီးတော့လုပ်ချင်တယ်ဆိုလည်းဒါကိုယ်သဘောပေါ့အဲ့တော့ trade number 4က 1.5 trade number 5က 1.5 trade number 6က1 trade number 7က 0.5 ဘာဖြစ်လို့ TP မထိပဲထွက်ခဲ့လဲတော့မသိဘူးเนาะဒီ trade လေးတွေကဒီမှာလည်းတူတူပဲ1 trade number 9 it was a 1.5ပြောလို့ဒီလအတွင်းမှာသူ့ရဲ့ win rate ခေါ်တာပေါ့ win rate ကမစိုးminus 1 1.5 euro yen euro cat euro franc စသည်ဖြင့်เนาะဒီမှာကို trade ဝင်တဲ့နေ့မှာ data တွေအကုန်လုံး enter လုပ်မယ် best strategy ကို follow လုပ်ခဲ့တယ်ဒီ uptrend ဖြစ်ခဲ့သလားပြီး divergence တွေ့သလားပြီး confirmation candle တွေ့သလားအချက်စီမင်းစည်းကံ3ခုရှိတယ်အဲ့3ခုလုံးနဲ့ကိုက်ညီမှုရှိမှကျွန်တော်တို့ဒီ trade order ဝင်တဲ့အချိန်မှာရလက်ဒီအနှုတ်လက္ခဏာလည်းဖြစ်နိုင်တယ်အပေါင်းလက္ခဏာလည်းဖြစ်နိုင်တယ်เนาะဒါပေမဲ့ကျွန်တော်တို့ဒီအနှုတ်လက္ခဏာပဲဖြစ်ဖြစ်အပေါင်းလက္ခဏာပဲဖြစ်ဖြစ်ရလက်ကိုကျွန်တော်သေချာဟိုဘယ်လိုပြောရမလဲကိုအနှုတ်လက္ခဏာပဲရအပေါင်းလက္ခဏာပဲရကျွန်တော်တို့ဒီ trade တစ်ခုပြီးတိုင်းတစ်ခုကိုယ့်ရဲ့စီမင်းစည်းကမ်းတွေကိုလုံးဝမသွေးဖိပဲနဲ့trade လုပ်နေဖို့လိုတာเนาะဒီမှာဆိုလို့ရှိရင် euro တွေအများကြီး trade တာเนาะ euro yen euro cat euro franc euro cat aussie franc pound cat there was a minus 1 plus 1.5 plus 1.5 minus 1 okay pound cat plus 1.5 euro aussie 1.5 aussie yen was minus เนาะ aussie new zealand minus စသည်ဖြင့်အဲ့တော့အကုန်လုံးပြီးသွားတဲ့အချိန်မှာသူဒီအကောင့်သူဘယ်လောက်နဲ့စားခဲ့လဲသူဒေါ်လာ1000နဲ့စားခဲ့တာเนาะသူရဲ့ ending capital က after 24 trades เนาะဒီ9လပိုင်းနဲ့10လပိုင်းပြီးတဲ့အချိန်မှာသူဘယ်လောက်ရလဲ200ကျော်ပေါ့เนาะဒေါ်လာ1000နဲ့စားဒေါ်လာ1220ပေါ့နှစ်လတော့မပြည့်ဘူးလေတစ်လကြော်လေးအတွင်းမှာဒါဒီဘယ်လိုပြောရမလဲ 10% 20% 22% return လောက်ရှိတယ်เนาะ22% return เนาะမစိုးပဲเนาะ22% return ဆိုလို့ရှိရင်ကျွန်တော်ထပ်ပို့ပြီးတော့တာသေးအဲ့လအတွင်းမှာပြီးတော့သူခုန trade လုပ်ခဲ့တဲ့ဟာတွေကိုเนาะ trade journal ဆိုတာ excel file နဲ့တည်းမဟုတ်ဘဲနဲ့တစ်ဖက်မှာကိုဘာကြောင့်ဝင်ခဲ့တယ်လဲ trade တွေကိုပြန်ကြည့်လို့ရအောင်လို့ကျွန်တော် screenshot ရိုက်ခိုင်းတာသူဒီမှာဆိုလို့ရှိရင်သူ screenshot တွေအများကြီးရိုက်ထားတယ်เนาะဒီမှာ Aussie yen ဘယ်နေရာမှာဝင်ခဲ့တယ်လဲเนาะဒါဆို stop loss level ရှိမယ်ဒီပေါ်မှာဆိုလို့ရှိရင် this is the entry price အပေါ်မှာstop loss level ရှိတယ်အောက်မှာ TP level ရှိတယ်စသည်ဖြင့်ဒီမှာဆိုတော့ on a downtrend မှာto maybe the bearish the depths เนาะဒါ not a strategy တမျိုးdynamic average bounce strategy လို့ခေါ်တယ်အဲ့ဒီအောင် follow လုပ်ပြီးသူ trade လုပ်ထားတဲ့ဟာတွေဒီမှာဆိုတော့ is on a downtrend အဲ့လိုချင်း bullish divergence တွေ့လို့သူ trade လုပ်တဲ့ဟာတွေလည်းဖြစ်နိုင်တယ်အဲ့တော့ so on and so forth အများကြီးပဲเนาะ trade တွေအကုန်လုံးကိုသူကrecord လုပ်ထားတယ်เนาะ euro cat H4 time frame မှာ trade လုပ်ထားတယ် euro franc H1 time frame မှာ trade လုပ်ထားတယ်စသည်ဖြင့်ပေါ့ okay အဲ့တော့ဒီ video လေးရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ trader တယောက်အနေနဲ့ဒီ online ဒီ financial market ထဲမှာ trading လုပ်တော့မယ် professional trader တယောက်ဖြစ်ချင်တယ်ဆိုရင်ကိုလေ့လာနေတဲ့အချိန်ကစပြီးတော့ဒီလိုမျိုး trading journal လေးတစ်ခုကပြုလုပ်ထားတယ်နော်။ဘာဖြစ်လို့လဲဆိုတော့တစ်ချိန်ကြောက်လို့ရှိရင်ကိုယ့်ရဲ့ trades တွေကိုပြန်ကြည့်လို့ရတယ်နော်။ပြီးလို့ရှိရင်ကိုယ့်ရဲ့ trade လုပ်ထားတဲ့ဟာကဒီလိုမျိုးကိန်းဂဏန်းတွေမဟုတ်ဘဲနဲ့ဘာကြောင့် market ထဲကိုဝင်ခဲ့တယ်လဲစသည်ဖြင့်ဘယ်စည်းကမ်းဥပဒေသားတွေကိုလိုက်နာခဲ့တယ်လဲပြီးလို့ရှိရင်ဝင်ခဲ့တဲ့ဒီ chart screenshot လေးပါရိုက်ပြီးတော့တင်ထားတယ်ဘာဖြစ်လို့လဲဆိုတော့တစ်ချိန်ကျအဲ့ဒါပြန်ကြည့်လို့ရ trade လုပ်နေတဲ့အချိန်မှာတော့လူတွေတော်တော်များများဘယ်လိုပြောမလဲ emotion တွေနဲ့เนาะပြီးတော့တစ်ဖက်ကအုံနောက်သုံးပြီးတော့ trade လုပ်နေတယ်ဆိုပေမဲ့တစ်ချိန်ကြာလို့ရှိရင်ကိုအရင်တော့ trade လုပ်ခဲ့တဲ့ဟာတွေကိုပြန်ကြည့်ခြင်းအပြင်ကိုဘာတွေမှားနေတယ်ကိုဘယ်နေရာတွေအားနည်းလဲဆိုတာသိတာနိုင်တယ်အဲ့လိုပြန်ကြည့်လိုက်ခြင်းအပြင်ကိုအမားတွေကိုပြန်သိနိုင်တယ်အမားတွေသိမှတစ်ချိန်ကြာလို့ရှိရင်ကျွန်တော်တို့ဒီအမားတွေကိုပြင်နေတဖြည်းဖြည်းဒီလုပ်ငန်းမှာအောင်မြင်အောင်လုပ်လို့ရမှာအဲ့တော့ဒါကတော့ကျွန်တော်အသုံးပြုလေးရှိတယ်ကျွန်တော်ကိုယ်တိုင်အသုံးပြုတဲ့ trading journal ပေါ့နော် this is a trade journal လို့ခေါ်တယ် Excel file ရှိမယ်ပြီးရင်ဟိုမှာ screenshot လေးနဲ့မှတ်ထားတယ်အကယ်၍ဒီထက်ပိုပြီးတော့ကောင်းတဲ့ဟာလေးရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ comment ကနေပြီးတော့ share ပေးလို့ရပါတယ်ဒီ video ကအကျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ထားခဲ့ပါအားလုံးကျေးဇူးတင်ပါတယ်